င်္ဂလာပါရှင်ဒီနေ့မီဒီယာကွန်ရဲ့ Novo Media Group ရဲ့ podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းရင်းသားဒေသတွေထဲကဖြစ်ပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါရစေ။ Novo Media Group ရဲ့ podcast ဆိုရင်ချက်တူတိုင်းရင်းသားစီနိုင်တယ်လို့ကြောင်းလုံးလုံးချပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်းလေးရပါရစေ။ကျွန်မကနူနူပါ။ဒီနေ့မှာတဆက်ပေးမယ့်တင်ပြရတော့ KO ဌာနချုပ်ကိုဝိုင်းပတ်ပိတ်ဆို့ဖို့စစ်ကောင်စီဇက်ကစီရဲ့လှုပ်ရှားမှုတွေနဲ့တိုက်ခိုက်မှုတွေကိုလှုံ့ဆော်ခဲ့တယ်လို့ KIA စစ်ဦးစီးချုပ်ကပြောပါရယ်လွတ်လပ်ရေးကြိုးပမ်းမှုကနေနူဦးတော်လိုင်းရဲ့အချီကချင်မျိုးသားခေါင်းဆောင်တွေနဲ့ကချင်လူမျိုးတွေရဲ့အမျိုးမြင့်ကြီးမှမှုယင်းနစ်ပိဆက်မှုတွေနဲ့ဆွလွတ်အနစ်နာခံမှုတွေဟာပြည်သူတရက်လုံးတို့မြောက်ရဲ့အကျွတ်ကြီးမားလာတဲ့ခွန်အားတရက်ဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကကွယ်ရေးဝန်ကြီးဌာနကပြောဆိုလိုက်ပါရယ်ကင်ယူတမဟာတုံညောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်နဲ့ရွှေကျင်မြို့နယ်တွေမှာစစ်ကောင်စီတိုက်ရဲလက်နက်ကြီးပစ်ခတ်မှုကြောင့်အရက်သား၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကင်ယူကပြောပါတယ်။ဖျော်ပုံထောင်တွင်းတရားရုံးကဒေသ၂ကျိန်းနဲ့ညစ်ရထောင်တဲ့အမိန့်ချခံလိုက်ရတဲ့နိုင်ငံရဲ့အကျဉ်းသားခွန်အုပ်ကိုအောက်တိုဘာလ၂၃ရက်နေ့ကပတိန်ချောက်ကိုပြောင်းရွှေ့လိုက်တယ်လို့အကျဉ်းဥစည်းဌာနအတိုင်းအဝိုင်းကပြောပါတယ်။အခုတော့တည်တင်းတွေကိုကျမနဲ့အတူကိုစိုးပွေးရတက်ဆက်သွားမှာပါရှင်။ကဲဌာနချုပ်ကိုဝိုင်းပတ်ပိတ်ဆို့မယ်ဆိုတဲ့ရည်ရွယ်ချက်နဲ့နမ်ဆန်ရန်ဂွင်ထဲကိုစစ်ကောင်စီတပ်ကအခြေပြုလှုပ်ရှားနိုင်ဖို့အင်အားတိုးချဲ့လှုပ်ရှားလာတဲ့အတွက်ခုခံတိုက်ခိုက်မှုတွေကိုမဟာမိတ်တပ်ဖွဲ့တွေနဲ့လှုပ်ဆောင်ခဲ့ရတယ်လို့ကချင်လွတ်လပ်ရေးတပ်မတော် KIA စစ်ဦးစီးချုပ်ကပြောပါရယ်နမ်ဆန်ရန်ခုခံတိုက်ခိုက်မှုတွေမှာပါဝင်ခဲ့တဲ့မဟာမိတ်အဖွဲ့တွေဖြစ်တဲ့ရခိုင်တပ်တော် AA ပြည်သူ့ကာကွယ်ရေးတပ်မတော် PDF မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ်ဦးမြောက်ပိုင်း ABSDF NB ချင်းမျိုးသားတပ်မတော် CNA ကူကီမျိုးသားတက်မတော်မြန်မာပြည် KNA ဗမာတက်ဖွဲ့တွေစီကိုပေးပို့တဲ့ဂုံပြူမှတ်တမ်းတင်တဲ့အကြောင်းကြားစာထဲမှာ KIA စစ်ဦးစီးချုပ်ဒုတိယဗိုလ်ချုပ်ကြီးခေါင်လုံးကလက်မှတ်ရေးထိုးပြောဆိုထားတာဖြစ်ပါတယ်။2023ခုနှစ်ဇွန်လ16ရက်နေ့ကနေစတင်ပြီးမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကုကဲမှုအောက်ကတက်တွေနဲ့တမရှိရှိကုကဲမှုအောက်ကတက်ရင်တွေကဝင်ရောက်ပစ်ခဲမှုကိုကုကဲရံကနေတိုက်ပွဲစတင်ဖြစ်ပွားခဲ့တဲ့အပြင်စစ်ကောက်စီတက်တွေကအင်အားထက်မှန်တိုးချက်ထိုးစစ်ဆင်လာတာကြောင့်တိုက်ပွဲအခွင့်ပွင့်မှုကျယ်ပြန့်လာပြီးခုကဲစစ်ကိုအဓိကထားလှုပ်ဆောင်ရတယ်လို့ KIA စစ်ဦးစီးချုပ်ကပြောပါတယ်ခုကဲစစ်တိုက်ပွဲတွေမှာ KIA တက်မဟာတက်ရင်တက်ဖွဲ့ဝင်တွေ KPDF တွေနဲ့အတူတကလက်တွဲပြီးအတက်ကိုပဒနာမထားဘဲဆွလွန့်ဆူစွာတိုက်ပွဲဝင်ခဲ့ကြတဲ့မဟာမိတ်တပ်ဖွဲ့ဝင်တွေနဲ့တာဝန်ရှိတပ်မှုတွေအားလုံးကို KIA စစ်ရုံးချုပ်ကအထူးကျေးဇူးတင်ဂုဏ်ပြုမှတ်တမ်းတွေအတိအမှတ်ပြုတယ်လို့ KIA စစ်ဦးစီးချုပ်ကပြောပါတယ်။လွတ်လပ်ရေးကြိုးပမ်းမှုကနေနူဦးတော်လိုင်းရဲ့အခြေကချင်အမျိုးသားခေါင်းဆောင်တွေနဲ့ကချင်လူမျိုးတွေရဲ့အမျိုးအမြင့်ကြီးမားမှုယင်းနှစ်ပတ်ဆက်မှုတွေနဲ့ဆွလွန့်အနစ်နာခံမှုတွေဟာပြည်သူတရက်လုံးတို့မြောက်ရဲ့အကျွတ်ကြီးမားလာတဲ့ခွန်အားတရက်ဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကကွယ်ရေးဝန်ကြီးဌာနကပြောဆိုလိုက်ပါတယ်။အော်တိုဘာလ25ရက်နေ့ဒီကနေ့မှာကြာရောက်တဲ့ကချင်လူလက်ရဲ့အဖွဲ့ KIO ဖွဲ့စည်းတည်ထောင်ခြင်း63နှစ်မြောက်ညပတ်လည်နေ့ကိုပေးပို့တဲ့ဂုံပြူတဝန်လွှာချိန်မှာ NUG ကကွယ်ရေးဝန်ကြီးဌာနကထည့်သွင်းပြောဆိုထားတာဖြစ်ပါတယ်။ကြာပြင်1960ခုနှစ်အော်တိုဘာလ25ရက်နေ့မှာစတင်ဖွဲ့စည်းတည်ထောင်ခဲ့တဲ့ KIO ဟာကချင်ဒေသနဲ့ကချင်လူမျိုးတွေအတွက်တမကပြည်သူတရက်လုံးလူမျိုးရေးကိုအစဉ်တစက်အရေးပေးဆောင်ရွက်ခဲ့တဲ့အပြင်ဆီယနာရှင်စနစ်ဆိုးကိုအမြင့်ဖြတ်နိုင်ဖို့နဲ့ဖက်ဒရယ်ဒီမိုကရေစီရရှိရေးတို့အတွက်ခေတ်ဆက်ဆက်ရင်းနှီးပေးဆက်ကြိုးစားခဲ့တဲ့လို့အဲဒီကွန်ပျူတာဝန်လာထဲမှာပြောဆိုထားပါတယ်။ပြီးခဲ့တဲ့လတွေကဖြစ်ပွားခဲ့တဲ့ကချင်ပြည်နယ်လိုက်စားဒေသနန်ဆန်ရကျေးရွာအနီးမှာအစံဖက်စစ်တပ်ရဲ့ထုစစ်စင်တိုက်ခိုက်မှုကိုကချင်လူလက်ရဲ့တပ်မတော်ဦးဆောင်တဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကအောင်မြင်စွာခုခံစစ်စင်တွန်းလှန်နိုင်ခဲ့ကြတဲ့အပေါ်မှာလေးစားကွန်ပျူတာလို့ NUG ကကွယ်ရေးဝန်ကြီးဌာနကဆိုပါတယ်လက်ရှိအချိန်မှာအစံဖက်စစ်တပ်ဟာစုမုံနေမြေအရေးကြီးတဲ့စခန်းကုန်းတွေကိုပုံမလဲလွတ်လာရတဲ့အပြင်နိုင်ငံအနှံ့စစ်မျက်နှာအကြီးကြီးမှရှုံးနေမှုများစွာကြုံတွေ့လာရတယ်လို့ NUG ကကွယ်ရေးဝန်ကြီးဌာနက KO ဖွဲ့စည်းတည်ထောင်ခြင်း63နှစ်မြောက်နှစ်ပတ်လည်နေ့ကိုပေးပို့တဲ့ကွန်ပျူတာဝန်တော်ထဲမှာရေးသားထားပါတယ်ကြပြအမျိုးသားညီညွတ်ရေးအစိုးရအကောက်ွေရေးဝန်ကြီးဌာနအနေနဲ့လေဆီယနာရှင်စနစ်အပြည့်တိုင်ချုပ်ငြိတိုက်ပွဲတွေမှာအတူတကလက်တွဲပြီးဆက်လက်တိုက်ပွဲဝင်သွားမှာဖြစ်တဲ့ဆိုပြီးဂတိတစ္ဆာပြုထားတဲ့အပြင်ကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြသန်းခွင့်တွေကိုအပြည့်အဝအမှခံတဲ့ Federal Democracy ပြည်ထောင်စုတည်ဆောက်နိုင်တဲ့အခြေအတူရုံးခံဖေမှခြေတက်ကြမယ်လို့လည်းပြောဆိုထားပါတယ်။ KNU တက်မှာတုံညောင်လေးပင်ခံကြောက်ကြီးမြို့နယ်နဲ့ရွှေကျင်မြို့နယ်တွေမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်
အရက်သား၃ယောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ KNU ကပြောပါရယ်စစ်ကောင်စီတပ်ကအောက်တိုဘာလ22ရက်နေ့ကနေ24ရက်နေ့အထိပြုလုပ်ခဲ့တဲ့လက်နက်ကြီးပစ်ခတ်မှုအတွင်းလူထိခိုက်ဒဏ်ရာတွေအပြင်ဖုန်ကြီးကြောင့်တဲ့လူနေအိမ်တချို့ပါထိခိုက်ပျက်စီးခဲ့တယ်လို့ KNU ကအော်တိုဘာလ24ရက်နေ့သတင်းထုတ်ပြန်ချက်ထဲမှာပြောဆိုထားပါဗျ။အော်တိုဘာလ23ရက်နေ့ကကုန်းချောင်းဝရွာနီးမှာအခြေစိုက်ထားတဲ့စစ်ကောင်စီတပ်ကကြောက်ကြီးမြို့နယ်တောကြောင်ပေါက်ရွာတဲကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်အသက်12နှစ်အရွယ်စောအဲ့ခူဆင်းနဲ့အသက်52နှစ်အရွယ်ညာဒတာတို့ဒဏ်ရာရှိခဲ့ပြီးကျွေးရဖုန်ကြီးကြောင့်လည်းထိခိုက်ပျက်စီးသွားတယ်လို့ KNU ကပြောပါရယ်။အော်တိုဘာလ22ရက်နေ့ကလည်းစစ်ကောင်စီတပ်ရဲ့ချင်းမြတ်တပ်ရင်းခမရ350နဲ့ပြူစောတိပူမောင်းအဖွဲ့တွေကရွှေချင်းမြို့နယ်ဆက်စုကျေးရွာကိုတနက်နေ့ပစ်ခတ်ခဲ့တဲ့အတွက်အသက်42နှစ်အရွယ်ဦးမင်းမင်းဆိုသူရဲ့ညာဘက်ခြေထုံးထိမှန်ခဲ့တယ်လို့ဆိုပါရယ်။အဲ့ဒီပစ်ခတ်မှုတွေကြောင့်ညောင်လေးမိတ်ခိုင်တဲကနန်စတလိုင်းခင်ဖိုးတ6တဲစုရွာသားယာကုန်းချောင်းဝစားတဲ့ကျေးရွာတွေအပါအဝင်ရွာပေါင်း10ရွာကဒေသခံတွေဟာနေရစုကထွက်ပြေးနေရတယ်လို့ KNU ကပြောပါရယ်။ဖြာပုံထုံတွင်းတရားရုံးကတရတန်ကြိန်နဲ့ထောင်တန်နစ်ရှိအမိန်ချခံလိုက်ရတဲ့နိုင်ငံရဲ့အကျဉ်းသားခွန်အုပ်ကိုအော်တိုဘာလ23ရက်နေ့ကပဋိပန်းထောင်ကိုပြောင်းရွှေ့လိုက်တယ်လို့အကျဉ်းဥစည်းဌာနအတိုင်းအဝန်ကပြောပါရယ်။ပြီးခဲ့တဲ့အော်တိုဘာလ20ရက်နေ့ကဖြာပုံထုံတွင်းအထူးတရားရုံးကအမိန်ချလိုက်တဲ့ကိုစန်လင်းစံ၊ကိုထွန်းချူဦး၊ကိုတူရဖြူ၊ကိုကျော်ဆန်းဦး၊ကိုကိုအောင်ကိုအောင်မိုးမြင့်နဲ့ကိုဝနချွန်းတို့ကိုစစ်ကောင်စီကပဋိပန်းထောင်ကိုပြောင်းရွှေ့လိုက်တာဖြစ်ပါတယ်။ကိုစန်နင်းစာအပါဝင်လူငယ်ခွန်ဦးကိုစစ်ကောင်စီရဲ့ညွန်ကြားချက်နဲ့ဖြာပုံခရိုင်တရားသူကြီးတော်သူစာအေးကရစတက်ကြီးပုံမှ300နှစ်တခခွေအကြံဖက်တက်ဖြစ်ရဲ့ပုံမှ90ခကြီး90ဇမင်ဇွဲ92ခကြီးတို့နဲ့ဆွဲချက်တင်ပြီးအမိန့်ချခဲ့တယ်လို့ဖြာပုံခရိုင်တရားရုံးအတိုင်းဝန်ကပြောပါတယ်။သူတို့စစ်ကောင်စီရဲ့ထောင်တွင်းတရားရုံးကတလန်ရှင်းလင်းမှုနမူနဲ့ဆွဆွဲပြီးဒေသတိမ်မိန်ကျိုးမိန်နမိန်ချကအကြံဖက်တက်ဖြစ်ရဲ့ပုံမှ၃ခုနေလေတချို့ထောင်တန်25နှစ်တချို့35နှစ်တဆက်သေးချခံဖို့အမိန့်ချခဲ့တယ်လို့တရားလူတို့ရှင်းနေတူကပြောပါတယ်။ဒေသကျိုးမိန်နမိန်ချခံရတဲ့ကိုစန်နင်းစာအပါအဝင်ခုနှစ်ခုပြီးခဲ့တဲ့2022ခုနှစ်အောက်တိုဘာလအတွင်းကရန်ကုန်တိုင်းဒေသကြီးအလုံးမြို့နယ်အတွင်းမှာစစ်ကောင်စီတပ်ဖွဲ့ကဖမ်းဆီးခဲ့တယ်လို့ဒေသခံတင်းရင်းမြစ်တွေဆီကနေသိရပါတယ်။အဲ့ဒီအချိန်ကစစ်ကောင်စီတပ်ဖွဲ့ဟာကိုစလင်းစနဲ့အတူအမျိုးသား19ဦးကိုလည်းဖမ်းဆီးခဲ့ပြီးဖြာပုံခရိုင်တရားသူကြီးတော်သူစာအေးကနေရှင်းထောင်ချနိုင်ငံရဲ့အကျဉ်းသားအမျိုးသား9ဦးကိုတလန်တမုံနဲ့ဆွဆွဲပြီးစက်တင်ဘာလအတွင်းက3ဦးတစ်ကြိမ်4ဦးတစ်ကြိမ်တေတန်ကျိုးမင်းတမိန်စီချခဲ့ပါတယ်။စက်တင်ဘာလအတွင်းကတေတန်ကျိုးမင်းချခံရတဲ့မို့ပြင်းမျိုးကကိုဝေရန်ကျော်ဘုကလေးမျိုးနဲ့ခံရဖြစ်တဲ့ကိုချေဝင်းကိုကျော်မိုးလွင်ကိုဇော်ဝင်းချွန်ကိုနိုင်ဝေလင်းကိုပြည့်စုံဖြူနဲ့ကိုမြင့်တူအောင်တို့ခုနှစ်ဦးအောက်တိုဘာလလဆန်ပိုင်းကပကြိန်ချောင်းကိုပြောင်းရွှေ့ခဲ့တယ်လို့အကျဉ်းဥစည်းဌာနကကြေညာပါတယ်ဒီနေ့တည်တဲ့စစ်စင်ကိုဒီမာဗီယာနာမဖြစ်ပါရရှင်တိုင်းသားဒေသတွေထဲကအဖြစ်ပြက်တွင်နဲ့ဆက်ဆက်တဲ့တည်တင်းတွေကိုတည်တင်းနဲ့မီဒီယာကွန်ရဲ့ဝန်ကြော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်တဲ့ဒင်းနေမီဒီယာကွန်ရဲ့တဲ့ဒင်းဌာနရဲ့ပေါ့ကစလင်းချက်တူနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။